ဒါဒီနေ့အဲကျွန်တော်ပြခြင်းလည်းဟာဒီတစ်ခုရှိရဲ့ဗျအဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ conditional နဲ့ဒီ php မှာ classes တွေသုံးတယ် conditional classes ဆို php 8.51 မှာမအသက်ထွက်တာတိတ်လက်လက်ဆက်ဆက်ကိုရှိသေးတယ်အဲ့တော့အဲ့ဒီဟာမှာကျွန်တော်တို့ကသူ့ကိုတစ်ချက်လေးကျွန်တော်တို့ကြည့်မှာပေါ့နော်ဒါ php 7လို့ပါတော့မပါဘူး control switcher ပဲပါတယ်တက်ဒီ conditional classes အရန်လွယ်သွားတယ်ရန်လွယ်သွားတယ်ဆိုတော့ဘေးနေရာမှာသုံးလို့ကောင်းတယ်ဆိုတော့သုံးပြရင်ရန်ဒီပြောကြတော့ခါလေးပြောပြသွားလိုက်မယ်နော်အဲ့တော့ကျွန်တော်တို့လောလောဆယ်ကျွန်တော်တို့ကဒီ PHP artisan serve ဆိုပြီးတော့ကျွန်တော်တို့ကဆာဗာကိုတစ်ချက် run လိုက်မယ်ပြီးလို့ရှိရင် npm run dev dc ဘူးဘာတစ်ချက် run ထားမယ် sorryအော်တော့ဘာအတွက်အသုံးဝင်လဲဆိုတော့အရင်တော့ကျွန်တော်တို့ကဒီအထူးသဖြင့်ပေါ့ဗျာဒီမှာတန်မျိုးရေးအစင်အရင်တော့ကျွန်တော်တို့က condition စစ်ပြီးရရတဲ့အကြောင်းအရာရှိရယ်ဗျအဲ့တော့ကျွန်တော်တို့ကအကျွန်တော် PHP ရေးဆိုလို့ရှိရင်ဟို is active equal true အဲ့ active ကိုကျွန်တော်တို့ကပြီးလိုက်တယ်ဆိုလို့ရှိရင် active ကိုပြီးလိုက်တယ်ဆိုကျွန်တော်တို့ကဒီနေရာကိုပို့ဗျာ print နဲ့ဟိုကနေတစ်ခုကျွန်တော်တို့ဒီမှာသူပေးထားပြီးသားအဲကျွန်တော်တို့ bg ဒီနေရာမှာ query ပေးထားတယ်အဲ့တော့တာရောက် local host 8000ကျွန်တော်ကြည့်လိုက်ဆိုလို့ရှိရင်ဟုတ်ကဲ့ gray လေးပုံနေမှာအဲ့နေရာမှာ gray မဟုတ်ဖြစ်နေကျွန်တော်တို့က white ကိုဒီနေရာလေးကိုထားခြင်းနဲ့ပေါ့ဗျအဲ့တော့ bg ဟိုဟာပေါ့ white ကိုထားခြင်းနဲ့အဲ့တော့ကျွန်တော်တို့ကဒါကို d night ပေါ့နော်ဒီကောင်ကိုတစ်ခုလုံးကျွန်တော်တို့မတုံးဘူးအဲ့တော့ဒီကောင်ကိုကျွန်တော်တို့ကတစ်ခုဖြတ်လိုက်မယ်ဖြတ်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့က white color ဆိုရင်ဒီလိုပေါ့ဗျအဲ့ဥပမာပေါ့အဲ့ဒါကျွန်တော်တို့ကis dark เนาะဆိုတော့ dark ဖြစ်တယ်ဆိုလို့ရှိရင် dark ကိုကျွန်တော်တို့ true ပြလိုက်တယ်ဆိုလို့ရှိရင်ကျွန်တော်တို့ကဆန္ဒက dark bg gray share ဆိုတဲ့ကောင်းလေးကောက်ပြီးဖုတ်ဖို့တက်လာ Okay အဲ့ဒါကိုပြေးကြလာအဲ့တော့ကျွန်တော်တို့က morning ဆိုရင် class ပေါ်မှာ multi ပြီးတော့အဲ့တော့ကျွန်တော်က dark ဖြစ်တယ်မဖြစ်ဘူးဆိုတော့လမ်းပြီးတော့ကြည့်ကြည့်နေဆိုတော့ကျွန်တော်ကအရင်တိုင်းရေးမယ်ဆိုလို့ရှိရင် if is dark true ဆိုလို့ရှိရင်ကျွန်တော်တို့ကဒီနေရာမှာ bg query share ဆိုပြီးတော့ကျွန်တော်တို့ပြလိုက်အဲ့ဆိုရင်ကျွန်တော်တို့ကဒါကိုဟုတ်ပြီ bg gray share နေရတော့မယ်ပြီးသွားပြီဆိုလို့ရှိရင် l ဆိုရင် bg dash y ဆိုပြီးတော့ကျွန်တော်တို့ပြီးအဲဆိုရင်ကျွန်တော်တို့ဒီမှာဘော်ဒါလေးတောင်ရောင်းပြောက်သွားအဲတော့ bg gray ကိုအဲ့လိုမျိုး share ဆိုပြီးပြီးတာလေ y ဆိုလို့ရှိရင် bg gray ဘာဖြစ်တော့ is dark ဆိုရောကျွန်တော်တို့ false ဖြစ်သွားတဲ့အချိန်မှာသူက background color ကြီးက y နဲ့သူက edit ဖြစ်သွားမယ် okay အဲ့ဒီ okay လာပြီအဲ့အဲ့မှာ okay လာပြီဆိုကျွန်တော်ကအလူနေရာတိုင်းလိုက်ရေးဖို့ဆိုတာတကယ်တော့ကျွန်တော်တို့ကအဆင်မပြေလာဘူးမပြေလာတော့တကယ်တမ်းအဲ့တော့အဲ့ဟာကိုကျွန်တော်တို့ဒီတိုင်းအရင်တော့ condition နဲ့ရေးတယ်ပေါ့ဗျာနောက်ပိုင်းကျတော့မဟုတ်တော့ဘူးကြည့်တကယ်လို့များတာဒီလိုမျိုးရေးလို့ရမယ်ဆိုရင်ဟုတ်တယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒါကြီးကိုလိုက်မရေးတော့ဘူးကျွန်တော်တို့က add class class မှာဘာရေးလို့ရလဲဆိုလို့ရှိရင် class မှာ array နေနဲ့ပြစ်ထည့်တယ်အဲ့တော့ကျွန်တော်တို့ကပြေးလိုက်ပြီအဲပြေးလိုက်ပြီဆိုရှင်အဲ့ဒါလေးပဲလွယ်လွယ်ကူကူလောက်လွယ်သွားတာလွယ်သွားတာဘာပဲကြီးရမှာလဲဆိုတော့ pg gray share is dark okay pg white comiga not is dark okay အဲ့တော့အဲ့လိုလေးရေးလိုက်မယ်အဲကျွန်တော်
ID ရအလောက်ကော support မလုပ်သေးဘူးသူ။ဟုတ်ကဲ့ Wi-Fi 1ထွက်တာတော့နိုင်ရလားရှိသေးတယ်။ Okay အဲ့ဒါဆိုကျွန်တော်တို့က dark ဆိုလို့ရှိရင်ကျွန်တော်တို့ PG ရှိရအောင်ပေးထားမယ်။dark ဆိုလို့ရှိရင် smart glass ဆိုပြီးတော့တော့ PG green 900က not effective ဆိုတော့ကျွန်တော်တို့က PGBG ရှိရာဟုတ် BG ရှိရာက is ဒါက true ဖြစ်မယ်ဆိုလို့ရှင်ပြင်မယ်ဆိုတော့ကျွန်တော်တို့ဒီမှာဒါဆိုရင်ဒါရဒါပြတော့ false statement က true တော့ဖြစ်နေတဲ့ပုံမျိုးကြည့်ရတယ် false statement နဲ့ဝင်သွားတာဒီကိမှာ BG white class equal ဆိုပြီးတော့ဒါပေါ်နေတယ်အဲ့တော့ကျွန်တော်တို့ oh sorry တော့အဲ့လိုပုံမှာမဟုတ်ဘူးဒီမှာ class bg white ဆိုကျွန်တော်နှစ်ထပ်ဖြစ်သွားတယ်အဲ့မှာတကယ်တော့30လို့ md 8 md 8 bg gray is that bg white level over for low hit that zero refresh လုပ်ကြည့်ရ Okay overflow header ဆိုတော့ဘာညာဆိုအဲ့ဒီကောင်ကဟိုရေးချင်တာကျွန်တော်ဒါကြီးကလွှဲရေးလိုက်တာပါအဲဒီလိုတစ်ခုချင်းစီရေးလေးရတယ်တကယ်လို့မဟုတ်ဘူးဆိုတော့လည်းကျွန်တော်လိုရေးမတန်ပြင်းနေဆိုရင်တော့လည်းခတိနဲ့ပုံစံပြည့်ထည့်လိုက်လေးရတာပဲအဲအရေးကြီးတာကျွန်တော်တို့လုံရင်းရောက်တော့ဘူးကြီးအဲ့တော့ကျွန်တော်တို့ကဒီမှာကြည့်လိုက်လို့ရှိရင်ဒါဆိုရင် white ပေးထားတယ် dark မဟုတ်ဘူးဆိုတော့ကျွန်တော်တို့ white ပေးထားတယ်တကယ်လို့ဒါ true ပေးလိုက်မယ်ဆိုလို့ရှိရင်သူက true screen ဖြစ်သွားမှာအဲ့တော့ဒါ conditional ကိုကျွန်တော်တို့ကစစ်ပြီးတော့ကျွန်တော်တို့ကောက်ထည့်လိုက်တာအဲ့တော့အဲ့ဒီဟာမှာဘာဖြစ်သွားလဲဆိုတော့ကျွန်တော်တို့ရဲ့ code ကဒီမှာရင်းရှင်းသွားတယ်အရင်ကတော့ရှင်းတာဘာတော့ရှင်းတာလဲဆိုတော့သူက class ကိုရင်းနှီးကျွန်တော်တစ်ခါလေးဖြည်းဖြည်းချင်းပြန်ပြောပြမယ်ဒီမှာဆိုရင် bg gray share ဆိုပြီးတော့ဖြစ်သွားတယ် bg gray share overflow header something ဟောပေါ့နော်ကျန်တဲ့ဟာလေးပါအဲ့တော့ကျွန်တော်တို့က false ဆိုပြီးတော့ပြီးလိုက်ရင်เนี่ย class อ่ะลွယ်ว่ะดิสุสุเนาะจ๋าอ๋อบาดัดตาว่ะเลยบาดัดตาว่ะเลยสรเอาไอ้ array เนี่ยมา class ဆိုပြီး array เนี่ยมาปิดแท้ไล่ได้ไอ้ตัวเจ้าหมดโหลไอ้ class นี่อารมณ์ on the go activate ลงเลยยาได้เราก็ลั่นပြီးတော့ control ลั่นพันท่าเลยยาได้ล่ะเราก็ 8.5 มาไปต้องยาได้เออเราตะเกโห project ดีมาဆိုလို့ရှင်เรา UR ดีบาดีมา edit ဖြစ်တယ်မဖြစ်ဘူးဆိုတာလေးစစ်ချင်တယ်ဆိုလို့ရှင် class ဆိုပြီးတော့အဲ့ကောင်ကောက်ပြီးပြစ်ထည့်လိုက်လို့ရှင်ရတယ်အဲဒါကတော့ဒီနေ့ကတော့ကျွန်တော်ဒီလောက်ပါပဲအဲဒီနောက်ရက်ဒီမှာလည်းကျွန်တော် channel ကို subscribe လုပ်ပေးထားပါအဲကျွန်တော်တို့အတူတူအသင်းစမ်းတွေကိုအတူတူသိလာတယ်အတူတူပြည်ကြတာပေါ့နောက်ပြီးတော့ကျွန်တော်မှာ Laravel ကအတန်းရှိပါတယ်အဲအတန်းကိုအခု covid နဲ့ဆိုတော့တိုက်တိုက်ပဲဒီ online ရပဲသင်ပါတယ်အချိန်မပေးနိုင်တဲ့လူတွေအချိန်ပေးနိုင်တဲ့လူတွေစိတ်ဝင်စားတယ်ဆိုရင်ဆက်သွယ်ပြပါအဲကျွန်တော်တူကြီးနဲ့တင်ပြပါတယ်အတန်းလိုက်ဆိုရင်တန်းလိုက်တင်ပြပါတယ်အားလုံးကိုအထူးကျေးဇူးတင်ပါတယ်ခင်ဗျမင်္ဂလာရှိတဲ့နေ့လေးဖြစ်ပါလေ